ဒီမိတပိတ်ကပြန်လဲကျွဆုံးနေပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတဲ့အကြောင်းအရကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့ခုနဆရာပြောချင်တာလေးဆက်အောင်ကျွန်တော်ခုနိုင်ငံတကာမှာရှိတဲ့ကျမ်းမာရေးဆိုတဲ့ဝေါ်ဟာရရဲ့အဓိပ္ပာယ်ဖွင့်ဆိုချက် definition ကယောဂကင်းစင်ယုံနေမဟုတ်တော့ဘူးကာယဒုက္ခစိတ်ဒုက္ခလူမှုရေးဒုက္ခဆိုတဲ့ပျော်ရွှင်မှုပါမြန်လန်းပါလာနောက်ဘတ်ဂျက်တိုးလာတယ်ဆိုတာလူဦးရေနဲ့တွက်ဘူးစနစ်ဘလောက်ပဲကောင်းကောင်း ကောင်းထန်ဖို့မဲ့လူအရေးချင်းပြေဖို့အခုနကညီလေးတယောက်ထပ်ပြောထားမှာသူ့တေသနာဆိုတာပါလာပြီကျွန်တော်အဲ့ဒါတွေမဟုတ်ဘူးယောဂကာယဝထမ်းမှာကျွန်တော်နည်းနည်းဆွေးနွေးကြင်တာကဒီအဟာရပိုင်းနဲ့အစာသောက်နဲ့ဒီဆေးဝါးဥပဒေအလုံးအရေးကြီးပါတယ်ကျွန်တော်ကင်ဆာဆိုပါတော့ကျွန်တော်ကိုယ်တိုင်ခွဲစိတ်ဆံဝင်ဆိုတော့ကျွန်တော်ကင်ဆာနဲ့ပတ်သက်တဲ့ဟာတွေအများကြီးကျွန်တော်တွေ့ရတယ်ကျွန်တော
ตุเรตนาบายสัญญาดิๆจ้ําไม้วนนั้นสัญญาอ้ายลงเนี่ยละเฉยมาจนดีหาโหฟู้ดแอนด์ดรักลอโหจนเราหลอกที่ลงจ้ํามาเลยอาสาเนี่ยหายเนี่ยปัดตรุดิทวินกูเนี่ยปัดตรุดิบลาลงจ้ํามาอารมณ์วายลงจ้ํามาป่ะเดี๋ยวซวยเลยมาดิกาเวจินตุๆสิทธิ์จ่าเราปะสันเนี่ยอ้ายต้องพี่แล้วจ้ําไม้จ่าเราอาจารย์เนยนี่แหละ เดมิดไดซ์โซเซนซาไลท์เนี่ยบาซอจ้ําไม้วินญีตนาตะไนงานเราเนี่ยดูๆตะนับป่าตะนับมาป่าเนี่ยควาบาลงเนี่ยไอ้ดีเดดามันเนี่ยมามาเลยเรฟเฟอเรนซ์ไม่ใช่เราจนเราไม่รู้นะแต่ว่าเราเนี่ยอ่ะเราต้องนี่ไปเจอมาเราสิทธิ์กับนายต้องนะด้วยดอลลาร์สรแล้วดีโปไปแล้วมาเหมือนเราจนเราเทนะบาซอมาโกลบอลฟันโซเลยจริงๆเราอ่ะดียูเอสดอลลาร์ 380จ่อยาเลยอะแล้วจ้ําไม้วินญีตนาเวลาล่ะดิโหบ้ามาไม่สินนะแต่จังหวะโหดีดีอ่ะอยู่ในเซ็นทรัลเราตัวควายไล่ได้สัวบัดเจ็ตมาล่ะจ้ําไม้ทนาเนก้องเน้มั้ยだแม้เราอ่ะอายอินเทอร์เนชั่นแนลเอ็ดเสียอายยาเลยแต่จังหวะกูก็ไม่มาเจ็ตกูควายไว้ได้คําล่ะเวเซียรถตรีถ่าไล่มั้ยกูตายไปกูอายไปได้ดิอะแล้วจ้ําเราไม่กูอายไม่คันดิกาควายเยด้วยกู กูได้หรอกจนเราไม่อยากดีอกุน่ะดีจ้ําไม้วินญีตนาน่ะด้วยถ้าดูละบัดเจ็ตมากูก็เซยุ่งนี่แต่กูอกุน่ะซื้อนี่ออกมาละอย่างเซยุ่งอีเวอกงฟรีอ่ะแล้วสรแล้วไม่เข้าป่าวแต่ตะไนงานลงกูดีเจ๊ละจ้ําไม้ฐานะที่กูลูน่ะดีอากุระดูละตะอาเนี่ยเซยุ่งเสกันเนี่ยดีลูน่าดิตะอาตัดละแต่ละสรตะเผ็ดกันแล้วเป็นกูเจนเซซาจริงกากวยลงงานไม่ออมเนี่ยลดตัดละสรไม่เข้ากู အရင်တော့မသွားနိုင်တဲ့လူတွေကအဆက်ဆက်ဘောအဖော်ဒေဘယ်အဲ့လိုက်ပြလာလို့တက်လာတာအဲ့တော့ကျွန်တော်တို့ဂျမိုက်ဝင်ညီတန်လာလည်းပဲဝန်ထမ်းတွေကိုထပ်ဖြည့်ပြီးဒီတိုင်းညှိတာလို့မျိုးအရင်ကတည်းကဆေးုံဆိုပေမဲ့လူနာတထောင်ထောက်ငါအပြင်နဲ့ဒါကြောင့်မလို့ရန်ကုန်ဆေးုံမျိုးတွေအပ်ဂရိတ်လုပ်တာလေးရှိတော့နောက်ဘတ်ဂျက်ကလည်းပဲကတော့ကျွန်တော်ပြည်သူဂျမိုက်ကြတော့အင်တာနက်ရှင်နယ် AIDS ကအများကြီးပဲအဲ့ဆိုင်ဗီဒီဗီမလေးရီးယားတခုတည်းကို ยาเลยโหกูได้จ้ะรออินเทอร์เนชั่นแนลเอ็ดส์ก็โหไม่ยาตลอดเว้ยสออะไรမျိုးလေးတော့ဘယ်လန့်လုပ်ခုခုနကတော့တင်မျိုးဝင်ပြောရတယ်မှာသူတို့တိုင်သာယာမှာပညာပေးလုပ်ငန်းတွေသွားလုပ်တဲ့ခါကျတော့ကလေးတွေလာခြင်းဟိုလေလက်သေးညှက်ခြင်းအောင်ပညာပေးတဲ့ခါမှာစီးယုံနေဆွဲဆောင်နေတမ်းမိုက်ဌာနကအဲ့လိုမျိုးကျွန်တော်ကနှစ်မျိုးရှိပါတယ်တမ်းမိုက်ပညာပေးတာ health education and risk communication ခုနဆရာကြီးဆွေးနွေးတဲ့ဟာတော့risk communicationပေါ့ဒီလိုဝန်ပြောင်းဝန်ကျော်ယောဂဖြစ်နိုင်တဲ့နေရာမျိုးမှာ จ้ะတော့ပါးစပ်နဲ့ပြောဦးနဲ့မရတော့ဘူးတကယ်ကာကွယ်ဖို့အတွက်စုပေါင်းလုပ်နိုင်မယ်လက်သေးညက်တာတို့ဆိုတော့ကျွန်တော်တို့လည်းပဲ campaign နေရှိတယ် hand washing nail cutting campaign ဆိုပြီးတော့ရှိတယ်ခုနမိတယ်မှာဂျမိုက်နေပြီတော့မှာစီးပင်မှာတဲတဲ့ခါအဲ့ဒါတော့ကျွန်တော်ဟိုဒီပိုးဝင်နေပြောရင်ကျွန်တော်မသိဒါပေမဲ့ကျွန်တော်ပြန်ပြီးတော့ကြည့်လိုက်မယ်သေးကြတာတော့ဂျမိုက်ဝင်ကြီးဌာနကညံ့ကြဲမရှိဘူးဆိုတော့အရင်ကျွန်တော်တို့စားသောက်ဆိုင်တွေဘာတွေမှာအဲ့ဒါမျိုးကတ်လို့တော့မှာကျွန်တော်တို့ ဒီသက်ဆိုင်မျိုးနဲ့ကျမကြီးဦးဇီထဏမှုရဲ့တော့တစ်စင်းညွှန်ကြားရတယ်မကအောင်ဆိုပြီးတော့နောက်တချို့စားသောက်ဆိုင်တွေကဘယ်မျိုးနဲ့ဆရာဝန်ကြီးရဲ့ထောက်ခံချက်ရရှိပြီးပေါ့တန်းရှင်းတယ်လို့ဆိုတာအဲ့ဒါလည်းမကတ်တိုင်ဘူးခုနဆွေးနွေးတဲ့တယောက်တည်းပါလေမျိုးသမီးတွေသူသမီးပြည့်တဲ့စားတွေပေါ့လေသူတို့ဒီကွန်ဒုံးဆောင်ရင်အဖမ်းခံရတာရဲတွေ့ရင်ဖမ်းတာတို့ဒါတွေမရှိအောင်အခု
ဟုတ်ဟိုကြားတည်ဘူးလေရောတွေ့ကြုံခဲ့ရအောင်ပြောမယ်ဆိုရင်သူတို့တွေဒီအလုပ်ကိုလုပ်တဲ့အခါမှာဝင်လို့ရတဲ့အကြောင်းရင်းပြည်တစားပေါ့ပြည်တစားဝင်လို့ရတဲ့အကြောင်းရင်းအဆိုင်ဝင်နေရေးမပြေလဲလို့ပေါ့ဒါကိုကျွန်တော်တို့ကပညာပေးစီယုံပြီးတော့သူတို့အတွက်ကိုကျွန်တော်တို့ပုံမှုပြီးတော့လှုပ်ဆောင်တဲ့နေပေါ့တစ်ဖက်ကအနေနဲ့ကျွန်တော်တို့နိုင်ငံကတော့ဥပဒေအရထိန်းချုပ်မှုအနေနဲ့
ก็เลยรู้อัดแต่ด้วยอุริสุราได้ชื่อเนี่ยพอดีโลမျိုးแบบป้องสมพออะคุณส่วนเนี่ยไนท์คลับตัวคาราโอเกะโตจมารุขึ้นเนี่ยเดี๋ยวที่ลดทาได้ดีฮะนี่ตะเซงกูเปลี่ยนป้อနိုင်น่ะอันตรายป้อนะพี่ว่าดีโลမျိုးอนีเนี่ยหาโซเลยโยคากุเสร็จเปลี่ยนป้อနိုင်เนี่ยอธิกาจังยาเลยจมารุว่า HIV โลหามิวบีโบดาเรียจมารุว่าลิงเสร็จสมุตะเซงอ่ะนี่กุเสร็จเดซุแล้วตัวก็ดีอป้ายมาจมารุอนีเนี่ย ပေါ့เนาะလုတ်ပေးနိုင်မယ်ဆိုရင်ပေါ့เนาะပြောရင်သူတို့ရဲ့ပြဿနာပေါ့เนาะအဓိကသူတို့ရဲ့စာဝင်နေကြီးပြဿနာကိုကထားတော့မလုပ်နဲ့မိသားစုစာဝင်နေကြီးပြဿနာကိုဖြေရှင်းပေးနိုင်မယ့်ဟာလေးတွေများရှိမယ်ဆိုရင်ပို့ပြီးမှကျမနေနဲ့ဒီလိုပြဿနာတွေရှင်းချနိုင်မယ်လို့ဖြစ်မယ်နောက်တစ်ခုကကျမတို့မကိုလမ်းမှာလူဆွဲတဲ့ကိစ္စအမှန်ဆိုရင်ကျမတို့ကဒီလူတွေပေါ့เนาะကျမတို့ရဲ့ ပြောရင်ကျမကြီးစနစ်ပေါ့ဆောင်းဆူဆရာလေးတို့ပြောတယ်အခြေခံမိသားစုကျမကြီးဆရာဝန်ရှိတယ်အဲ့ဒီကနေပြီးတော့ကျမတို့ analysis လုပ်ပြီးတော့လမ်းအားမယ်ဆိုတဲ့ဟာမျိုးများတကယ်လို့ကျမကြီးဝန်ကြီးဌာနပြန်ပြတ်ထန်းခဲ့ရင်ကျမတို့ဒါမျိုးတွေရဖြစ်လာမှာမဟုတ်ဆရာကျွန်တော်မေးမှဖြေတာမဟုတ်ပါဘူးဆရာပြည့်စုံစရာချင်းဖြစ်ဆက်ပါကျမတို့တခုလေးဟုတ်ကောနော်များတော့ကျွန်တော်ရဲ့ internet ဒီကူးဆက်မှုကာကွယ်မှုအတွက်သုံးတာပေါ့ရင်းတော့ဖြစ်ခဲ့တယ်ဒီ အေးရည်လို့မြင်ရအောင်ဟုတ်ကဲ့ပါကျွန်တော်မြင်ရသလားရိုးတရားမှာဆရာနှစ်ပိုင်းပေါ့နော်ကျမ်းမာရေးတစ်ဘက်ကဒီလိုဟာမျိုးပေါ့ပြောဖို့ဆရာဒါဒါမိုင်းမှာနိုင်ငံရေးပိုင်းမှာကျွန်တော်လူမှုရေးပိုင်းစီးပွားရေးပိုင်းမှာဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကပြည်ထရေးနဲ့ခုနဒီကျွန်တော်ကျမ်းမာရေးနဲ့ပိုင်းအဲ့ဒီသူတို့အတွက်ကျမ်းမာရေးဆစ်ဆစ်တာပေါ့နော်ဆရာအဲ့ဒါကလုတ်ပ
ရိုးရီးအမှမြင်ရတာသူတို့စီမှာအဲ့ဒါအများကြီးကြပါတယ်ဒါလည်းဘာပဲပြောဒီလင်ကုန်ကူးမှုဆိုတာကျွန်တော်တို့စီမှာကျွန်တော်တို့အများကြီးသူတို့များခဲ့တယ်အဲ့တော့ဥပဒေအရကျွန်တော်တို့ခုနအားလုံးသွားဆုံလိုက်ရင်ကျွန်တော်ဒီ central government ကိုခေါ်တယ်ပေါ်ပေါ်မှာပေါ်ဆုံးတယ်အဲ့ဒါကိုကျွန်တော်ပြောချင်တယ်ဟိုနဲ့စေကူတိုင်းဟိုနဲ့ဂျမိုင်းကိစ္စဆိုလို့ရှိရင်ဒီ procedures တွေစေစစ်ဖို့ဝန်ကြီးဌာနကလုပ်ပေးရမှာကျွန်တော် volunteer account council ရဲ့ test တွေဖွင့်လာပြီဘာလို့မဆို procedure ဖြစ်ဖြစ်ဘာလို့ဖြစ်ဖြစ်အကမဲ့နော်သွေးစစ်တဲ့ဟိုသွေးလူရင်လည်းစစ်ပေးတယ်ဒီစစ်တွေမှာဆရာတို့ပြောလို့ပါပဲကျွန်တော်ကဂျမိုင်းအကြောင်းဆွေးနွေးနေတယ်ဒီဘေးလုံနေတယ်ကူးဆက်တဲ့ယောဂါတွေရောမကူးဆက်တဲ့ယောဂါတွေပြောရစကျေပြတ်လာတော့ဟုတ်ပါတယ်ကျွန်တော်ဒီနေ့အကြောင်းအရာမှာဆွေးနွေးစီစဉ်တာတို့ဒီပညာပေးရလုပ်ငန်းပေါ့နော်ဒီကြီးရှင်နေတဲ့ TV ကနေကြီးရှင်နေတဲ့ပေးတဲ့အားလုံးနဲ့ဒါကိုကြည်ပြီးနားထောင်ပြီးသူစဉ်းစားကြရရအောင်ဘယ်လောက်အရေးကြီးတယ်ကာဝေးဘယ်လောက်အရေးကြီးတယ်အသိဉာဏ်တွေအမှုချင်းတွေပြောင်းဖို့ဘယ်လောက်အရေးကြီးတာလဲဆွေးနွေးဖို့ဒါပေမဲ့တခုဆွေးနွေးစီစဉ်တာခုနထောက်ပြတယ်မှာသူတေသနာဒါဘယ်လောက်အရေးကြီးလဲဆိုတာဒေါက်တာဆွေးနွေးလို့ရမှာ Laboratory investigation တွေနဲ့ဟုတ်ပြီတော့သူတေတနာလုံးနေတာတော့မရှိဘူးပေါ့ဒါပေမဲ့ဒီ medical ပေါ့เนาะ medical ဘိုင်းမှာကုသမှုเนาะနောက်တစ်ခါ continuous medical education plus သူတေတနာလုပ်ငန်းอ่ะလေဒီ medical ပေါ့เนาะဒီဟာကြီးတစ်ခုလုံးစေပညာရဲ့ကြီးတစ်ခုလုံးတိုးတက်ဖို့အတွက်ကဒါလဲဆရာကြီးတို့အကုန်လုံးသိပါတယ်ဖိုခနောက်၃ခုလို့ပါပဲကျမတို့ဒီ MSF နဲ့ WHO နဲ့ MOH နဲ့ပေါ့စီရင်ပါ DV ဆိုပြီးတော့ pilot program စမစခင်ကတည်းကတလိပ်တွေဒါ failure ရတယ်ပေါ့နော်ပထမစီးနဲ့ failure ရတဲ့လူတွေဒီတလိပ်တွေကိုပေါ့ပုံမွေးတယ်ဒီဘယ်ဆေးတွေနဲ့တိုးလဲတိုးတော့ဘူးအဲ့ဒီ isolate တွေကိုတရားကိုပို့နိုင်ငံခြားပို့ supranational lab တွေကိုပို့ဒီ second line မှာပေါ့နော်ဘယ်ဆေးတွေနဲ့တိုးလဲဒီရဲ့ sensitivity pattern တွေကိုကြည့်ပြီးတဲ့အခါမှာဒီ national TV program ညဒါ expert committee တွေနဲ့ဒါဗမာပြည်မှာပေါ့နော်ဘာဖြစ်လို့လဲဆိုတော့အမတို့ဗမာပြည်ရဲ့ကျန်းမာရေးကိုကြည့်လို့ရှိရင်တယောက်နှစ်ယောက်ကိုကြည့်လို့မရအောင်ပေါ့ population တစ်ခုလုံးရုပ်ကပဲဖြစ်တယ်ဆိုတော့ဒီတိုင်းပြည်တစ်ခုလုံးမှာဘယ်ဟာနဲ့တင့်တော်လဲဆိုတော့ nationalregime ကိုထုတ်ရတယ်ပေါ့အဲ့ဒီဟာတွေကလည်းဘယ်ပေါ်မှာမူတည်ပြီးတော့ထုတ်တာလဲဆိုတော့ research တွေပေါ်မှာတွေ့လာတဲ့အပေါ်တွေမှာမူတည်ပြီးတော့လုပ်ရအောင်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းအချမ်းမာရေးဒီဘိတ်ဖြစ်ပါတယ်ဒီမှာကူးဆက်တဲ့ယောဂါတွေရောဆရာကထပ်ပြခဲ့တဲ့မကူးဆက်တဲ့ယောဂါတွေရောသွေးကြိုးသွေးတိုးစီးကြိုးနှလုံးဒီလိုကိစ္စတွေကိုကျွန်တော်တို့မဖြစ်အောင်ပေါ့ကျန်းမာအောင်ကူးဆက်ယောဂါတွေမပြန့်ပေါ်အောင်ဒီအမူအကျင့်တွေပြောင်းအောင်ပေါ့ဒီမှာကျန်းမာရေးလုပ်တာရက်တို့ဆေးလိပ်တို့မတောက်တာတောက်ရင်လည်း short တောက်တာ
အဲ့လိုကျမ်းမာတဲ့အစားအသောက်တွေစားတာမကျမ်းမာတဲ့အစားအသောက်တွေမစားတာဒါမျိုးတွေပေါ့အဲ့အတွက်ဒီကြည်နေတဲ့ဒီဘီကနေကြည်နေတဲ့ပြည့်သက်ဆရာတို့မိကုံးချုပ်ပေါ့လေတစ်ခုစီအချံပြည့်ဆိုဒေါက်တာကနေဆိုင်အကောင်မထင်ဘူးမိသားစုဆရာဝန်လည်းဖြစ်တော့ကြံပြီးရမယ်ဆိုရင်လည်းအရင်ခေတ်ခါတုန်းကကျမကြီးမဂ္ဂဇင်း channel ဆိုတာအင်တန်ရှားပါတယ်အခုတော့ကျမကြီးတီးတန့်ရေးတဲ့မဂ္ဂဇင်း channel ဆိုရင်လည်း10,000 15,000 လောက်ထိကျမတို့ရှိတော့စာဖတ်ကြပါပြောရင်လည်းဒနေ့စာထဲမှာတော့ကျမတို့ကကျမကြီးနဲ့ပတ်သက်တဲ့အသိပညာပေးဗဟုသုတလေးတွေပေးတဲ့ကဏ္ဍလေးတွေလည်းပါဝင်လာတဲ့အတွက်နောက်တခြားကျမတို့ပေါ့နော်သတင်းစုံလို့ခေါ်တဲ့ channel တွေမှလည်းပါတယ်အဲ့တော့ဖတ်ပါအဲ့တော့ကျမတို့ပေါ့နော်မယုံမင်တန်ကြားပေါ့နော်အဲ့ဒါလည်းအခါအောင်လို့ဆရာကျမကြီးဗဟုသုတနဲ့ပတ်သက်တာတွေကိုပြောနေတဲ့အတွက်ကဒါတွေကိုလည်းနားထောင်ကြပါပေါ့ပြောရင်တော့ကျမတို့ကကိုဖန်ကိုကျမကြီးနဲ့ပတ်သက်တဲ့အသိပညာဗဟုတကိုလက်လှမ်းမိသမျှပေါ့စာဥစာပေးရပဲဖြစ်ဖြစ်ဟောပြောပွဲရပဲဖြစ်ဖြစ်ကျန်တဲ့အဖြစ်လေ့လာကြပါလို့ကျမကတော့တိုက်တွန်းချင်ပါတယ်ဒေါက်တာရောပါကျန်ပေးချင်ပါနံပါတ်1အချက်ကတော့ကျမကြီးဗဟုတပေါ့နော်ဒါတွေကိုမတို့တိုင်းပြည်မှာရှိရဲ့လူတိုင်းစားအားလုံးထိပေါ့နော်ဟိုအားလုံး level ထိတိတိချာချာလေးလေးလာပြီးတော့သူတို့ရှိကိုလည်းရောက်နာအောင်ပို့ဖို့ဒါနံပါတ်1အချက်ရေးကြည့်တဲ့အရာပါနောက်တစ်ခုကကျတော့ယောဂတစ်ခုလက္ခဏာတစ်ခုဖြစ်မယ်ဆိုလို့ရှိရင်ဒီယောဂကိုစစ်ဆေးနိုင်တဲ့အခွင့်အရေးစစ်ဆေးနိုင်တဲ့နေရာမှာစစ်ဆေးပါပြီးတဲ့အခါမှာကုသမှုခံယူပါပြီးတဲ့အခါမှာလည်းမိသားစုရဲ့ကူညီပံ့ပိုးမှုဒီဝေဒနာတွေဟိုပါမိသားစုကလည်းကူညီပံ့ပိုးပေးဖို့လိုတယ်။ပတ်ဝန်းကျင်မှာရောပေါ့နော်ဒါကုနကတော့အလုပ်အကိုင်းမှာရောပတ်ဝန်းကျင်မှာခွဲခြားမှုတွေဒါတွေအားလုံးရှိဖို့ပေါ့နော်ဒါတွေရေးချင်ပါ။ကျောင်းနားဆွဲလွယ်မယ်လိုတိုရှင်တွေ။ကျွန်တော်ကတော့သုံးချက်ပါ။နံပါတ်1ကကျွန်တော်ဒီပြည်သူတွေကိုဖြစ်နိုင်လို့ရှိရင်ကိုယ်လက်လက်ကျင်ကန်နေကျွန်တော်ခုနကဒီတာမန်အပြင်ဖြစ်မဲ့ဟာလေးကတော်တော်လေးကိုဒါတွေကထိရောက်ပါတယ်။နောက်နံပါတ်2ကတော့အစားအသောက်ပါ။မြန်မာတရိတ်ထုံးစံမှာရှိတဲ့ဒီအဟာရနဲ့ပတ်သက်တာနောက်တစ်ခုကတော့ကျွန်တော်တို့ခုနစီပေါ့နော်အဲ့ဒါနဲ့ပတ်သက်တာစာဂယူဆိုင်ပေးပါတတိယချက်ကတော့ဒီမှာကျွန်တော်မဆွေးနွေးလိုက်ဘူးဆေးနဲ့ဆေးရည်ကြည့်ဆေးနဲ့ကိစ္စပါဆေးနဲ့တော့လို့တစ်ခုမှကျွန်တော်တို့ကျန်းမာရေးရှုထောင့်ကကောင်းနေဆိုမရှိပါဘူးအဲ့ဒါကိုကျွန်တော်ဥပဒေပိုင်းကဆေးနဲ့ဆေးရည်ကြည့်ဥပဒေအစဖြစ်နိုင်လို့ရှိရင်အဲ့ဒီဆေးနဲ့ကိစ္စကိုဖြတ်ပြီးတော့လုပ်ပေးကြပါလို့ကျေးဇူးတင်ပါတယ်ကျေးဇူးဆရာအဲ့ကျွန်တော်တို့ဆောင်ရွက်တဲ့ကမ္ဘာကျန်းမာရေးဝန်ကြီးဌာနကတော့ leading agency နဲ့အခုကျွန်တော်တို့ဆရာတို့တွေ့နေမဲ့သတင်းစာတွေ TV တွေမှာအခုပြည်ညာရေးဝန်ကြီးဌာနနဲ့ရလည်းပဲကျွန်တော်တို့ကတော်တော်ကြီးအကူအညီရတယ်။ဒါတော့ပြည်ညာကျန်းပြည်ညာရေးဝန်ကြီးဌာနကလည်းပဲသူဝန်ကြီးဌာနတွေမဟုတ်ဘူး။ဥသတင်းစာတွေဒီ channel တွေ media တွေအကုန်လုံးနဲ့ကျွန်တော်တို့ဆက်သွယ်ပေးတယ်။ကျွန်တော်တို့ကလည်းပဲ media တွေနဲ့ program လုပ်တယ်။ဒီ program အောင်မြင်တယ်ဘာဖြစ်လို့တစ်ကကျမ်းမာရေးဝန်ကြီးဌာနလီဒင်းအေဂျင်စီကျမ်းမာရေးဝန်ထမ်းအကုန်လုံးဒီကျမ်းမာရေးပညာပေးရမယ့်တာဝန်ရှိတယ်ပြည်သူလူထုကလည်းပဲစင့်ခဲ့တာဝန်ပေးဖို့ရှိတယ်အထူးသဖြင့်တော့မီဒီယာတွေပေါ့မီဒီယာတွေရဲ့ပူပေါင်းဆောင်ရွက်မှုပဲဒီအီဘိုလာမှာမီဒီယာတွေရဲ့ပူပေါင်းဆောင်ရွက်မှုတအားကိုကျွန်တော်တို့ရတယ်သူတို့လည်းပဲတိတိကျကျမေးတယ်တချို့ဒီကျွန်တော်တို့နည်းနည်းဖြေရခဲ့တဲ့မေးခွန်းတွေမေးတယ်ဒါပေမဲ့ကျွန်တော်တို့ဖြေနိုင်ဒါပေမဲ့ကျွန်တော်တို့အောင်မြင်တယ်အီဘိုလာမှာဟုတ်မီဒီယာရဲ့အကူအညီပေါ့ဆရာကျွန်တော်တို့ပြန်ပြီးတော့ဘော်လီဘောပို့လိုက်တာပဲအဲ့တော့ကျွန်တော်တို့ဥဆောင်ဆွေးနွေးသူတွေအကြံပြုသွားသလိုပဲကာတွန်းဆရာရဲ့သုံးသက်ချက်ကိုကျွန်တော်တို့ကြည့်ကြအောင်ပါဘတ်ဂျက်ဆိုတာပြည်ပအကူအညီလည်းပါပါလိမ့်မယ်သတင်းစာထဲမှာဟိုဒေါ်လာတန်းဘလောက်လှူတယ်ဘာတယ်ညာတယ်ဆိုတော့ဒီကျမ်းမာရေးမှာပါလားမပါလားတော့ကျွန်တော်မသိဘူးအဲ့တော့ဘတ်ဂျက်ကောပြည်ပအကူအညီရောဟိုကျွန်တော်ရေးတဲ့ပုံကပိုက်ထဲရနေပြီးတော့ကြာအဲ့တော့တိုင်ကြီးတခုလည်းရောက်သွားအဲ့တိုင်ကြီးရဲ့ကျမ်းမာရေးဝန်ဆောင်မှုလည်းအဲ့ရဲ့ဒေါင်လေးကနေပြီးတော့အဆက်ကလေးတစ်ဆက်ပဲကြာပြည်သူကအဲ့ဒါလေးပဲရတယ်တော့ကျေးဇူးတင်ပါကျွန်တော်ရဲ့အမြင်ကိုရေးလိုက်တာပါဟုတ်ကျေးဇူးတင်ပါဟုတ်ကဲ့ကျွန်တော်ဒီနေ့ဆွေးနွေးခဲ့တဲ့အကြောင်းကတော့ကျန်းမာရေးနဲ့ပတ်သက်တဲ့ဒီပဲဖြစ်ပါတယ်ဒီကုသရောဂါတွေဘယ်လိုကာကွယ်မလဲဒီလူထုတွေအသိအမြင်တွေဘယ်လိုကျွဲဝအောင်လုပ်ကြမလဲဆိုတဲ့အကြောင်းကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းဖြစ်တဲ့အတွက်အင်တန်ကျေပြန့်ပါတယ်ဒီဒီဘေးတစ်ခုတည်းကနေကြည့်ရှုပြီးတော့ဆွေးနွေးစရာကျန်သေးတယ်ထောက်ပြစရာရှိရဆိုကျွန်တော်တို့ရဲ့ Facebook မှာဆွေးနွေးလို့ရပါတယ်ကာကျွန်တော်တို့ရဲ့ website ဖြစ်တဲ့ dvbdebate.net မှာလည်းဝင်ပြီးတော့ဆွေးနွေးလို့ရပါပဲပြန်ကြည့်လို့ရပါတယ်ကျွန်တော်တို့စာရေးမယ်ဆိုရင်တော့ debate@dvb.no ကိုစာရေးလို့ရပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့မျိုးသားထက်ပါ